မင်္ဂလာပါခင်ဗျာရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။တောင်ဘူးမြို့ကအကြမ်းဖက်စစ်ကောင်စီရဲ့တောင်မိုင်းတိုင်းစစ်ဌာနချုပ်အပါအဝင်စစ်တပ်စခန်း၅ခုကို GNL ပူးပေါင်းတပ်တွေကတပြိုင်တည်းတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီဘက်ကတုတ်တရင်မှုအပါအဝင်6ဦးပြေသွားတယ်ဆိုပါတယ်။ပဲခူးတိုင်းရည်သားရှိမြို့နယ်မှာPDF ထောက်ဖို့မိသားစုကို6မြောင်းလောက်ကြံခဲ့သူပြူစောတိ2ဦးကိုရေးတာရှိပကဖကနေပြစ်ခတ်ရှင်းလင်းရမှာပြူစောတိ2ဦးလုံးသေသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးတဲ့သတင်းကတော့ပဲခူးတိုင်းတောင်ကူးမြို့ကအကြမ်းဖက်စစ်ကောင်စီရဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ဂင်းပြည်နယ်တန်တောင်ကြီးမြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ကြောင်လုံးကြီးစခန်းထုံးဘိုကြီးစခန်းတန်မိုးတောင်စခန်းနဲ့မဟာဟုတ်စကန်တွေကို KNU KNL တက်မှာနှစ်တရင်ငါ F1 drone အဖွဲ့နဲ့ပူးပေါင်းတက်တွေကနေမတ်လ28ရက်နေ့မှာတပြိုင်တည်းတက်ခတ်ခဲ့တယ်လို့ F1 drone အဖွဲ့ရဲ့စစ်စင်ရေးတာဝန်ခံကပြောပါတယ်အဲ့ဒီလိုတပြိုင်တည်းတက်ခိုက်မှုတွေအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကဒုတရင်မှုတယောက်ဟာစနိုက်ပါထိပ်ပြီးသေသွားတယ်လို့စစ်ကောင်စီဘက်ကသေတဲ့သူများပြီးလောလောဆယ်6ဦးသေသွားတယ်လို့သိရတဲ့အပြင်အလောင်းတွေကိုလည်းကားနဲ့လာတဲ့သွားကြတယ်လို့ F1 drone ဖွဲ့ရဲ့စစ်စင်ရေးတာဝန်ခံကပြောထားပါဗျ။အကြမ်းဖက်စစ်ကောင်စီဘက်ကတိုက်ခိုက်မှုတွေအတွင်းလေကြောင်းကနေလာရောက်တိုက်ခိုက်မှုတွေရှိခဲ့ပေမဲ့တော်လန်ရေးအင်အားစုတွေဘက်ကထိခိုက်မှုမရှိခဲ့ဘူးလို့ GNL PDF ပူးပေါင်းစစ်ကြောင်းရဲ့ရဲဘော်တို့ကလည်းပြောထားပါဗျခင်ဗျ။ဒီတစ်ခါစကိုင်းတိုင်းကသတင်းကိုကြည့်အောင်ပါ။စကိုင်းတိုင်းကလေးဝမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ရင်တန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားမသာလောင်းတလောင်းနဲ့လက်နက်တစ်လက်ကိုပါသိမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီဘက်ကတိတက်အသေးများနိုင်တယ်လို့ကလေးဝါ PDF တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်မတ်လ25ရက်နေ့ကမင်းငင်းမြို့နယ်တောင်တွင်းဒေသကြာပင်ရွာကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုကလေးဝါမြို့နယ်မုံရွာရာကြီးကလေးဝါကားလန်းတီးတုံးတရာအနီးမှာကလေးဝါမြို့နယ်ပကပတရင်ငါးကနေမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားမသာအလောင်းတလောင်းနဲ့လက်နက်တလက်ပါတင်းစီရရှိခဲ့တယ်လို့ဒီကောင်တွေဘက်ကအလောင်းနဲ့လက်နက်တောင်မကောက်သွားနိုင်တဲ့အခြေအနေအရဒီထက်အသေးများနိုင်တယ်လို့ကလေးဝ PDF ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်ခင်ဗျအခုတခါပဲခူးတိုင်းကသတင်းနေနဲ့ပဲခူးတိုင်းရေတာရှိမြို့နယ်ကြောင်အိုးကျေးရွာမှာနေတဲ့ PDF ထောက်ဖို့မိသားစုကို6မြောင်းပြစ်ခတ်တိုက်ခိုက်ခဲ့တဲ့ပြူစောတိ2ဦးကိုရေတာရှိပကဖကနေပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့ရေတာရှိပကဖရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်မတ်လ26ရက်နေ့မှာ PDF ထောက်ဖို့မိသားစုကိုတပ်ဖြတ်ဖို့လှုပ်ကြံခဲ့တဲ့ပြူစောတိကြီးနိုင်ဆိုသူနဲ့မောင်နိုင်ဆိုသူတို့2ဦးကိုရေတာရှိပကဖကနေတပ်သေးကံပစ္စည်းတွေနဲ့တူဖမ်းဆီးရမိခဲ့တယ်ဆိုပါတယ်အဲ့ဒီပြူစောတိ2ဦးဟာPDF ထောက်ဖို့မိသားစုနေအိမ်အတွင်းကို40မမမုံသီးနဲ့ပြစ်ခတ်ပြီးဒူမိတနက်အတုံနဲ့ပြစ်ခတ်ခဲ့တဲ့ဖြစ်စဉ်အတွင်း PDF တပ်ဖွဲ့ကိုထောက်ဖို့ကူညီနေသူအမျိုးသားမှဒဏ်ရာပြင်းပြင်းထန်ထန်ရသွားခဲ့တယ်လို့သိရပါဗျ။အဲဒီလို PDF တပ်ဖွဲ့တွေကိုထောက်ပံ့ကူညီပေးနေတဲ့မိသားစုကိုလှုပ်ကြံခဲ့တဲ့ပြူစောတိကြီးနိုင်နဲ့ပြူစောတိမောင်နိုင်တို့နှစ်ဦးဟာအခုတော့ပြစ်ခတ်ရှင်းလိုက်တဲ့အတွက်သေသွားပြီဖြစ်တယ်လို့အဲဒီဖြစ်စဉ်အတွင်းကျူးလွန်သူနောက်ထပ်တဦးကိုလည်းလိုက်လံစုံစမ်းနေတယ်လို့ရေတာရှိပကဖရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဒီတစ်ခါဘခိုးတိုင်းကသတင်းကိုပဲထပ်ဆက်ချင်ပါသေးတယ်ဘခိုးတိုင်းအုပ်ဖို့မြို့နယ်တာဝတိုင်းရွာမှာဒီကနေ့မတ်လ28ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာစစ်ကောင်စီတပ်သားတဦးသေပြီးနှစ်ဦးပြင်းထန်ဒဏ်ရာရသွားတယ်လို့သေးသွားတယ်မသာလောက်ကိုလည်းဖြစ်တယ်လို့အမိန်ပြန်ပြီးညင်မြုပ်သွားတယ်တာယာဝတီခိုင် PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်အုပ်ဘုံမြို့နယ်တာဝတိုင်းရွာမှာတပ်ဆွဲထားတဲ့အချမ်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကကျေးရွာတွေကနေထွက်လာတဲ့အချိန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့383ညနဲ့တရင်တပ်ခွဲ၄ကနေမဒေသာမိုင်း၄လုံးနဲ့ဖောက်ခွဲတက်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတက်ခတ်မှုအတွင်းအချမ်းဖတ်စစ်ကောင်စီတပ်သား2ဦးသေပြီး2ဦးပြင်းထန်ဒဏ်ရာရသွားတယ်လို့အဲ့ဒီလိုသေသွားတဲ့စစ်ကောင်စီတပ်သားမသာအလောင်းကိုလဲဝိုင်းရွာရဲကင်းစခန်းမှာဖြစ်တယ်လို့အမိန်ပြန်ပြီးညင်မြုပ်သွားတယ်လို့ဒါယာဝတီ KIP PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျအခုတခါစကိုင်းတိုင်းစကိုင်းမြို့နယ်စတောင်မြို့နယ်ကစကိုင်းရွှေဘိုကားလမ်းမပေါ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့မိုင်းဆွဲတိုက်ခိုက်မှုကြောင့်လမ်းမှာရပ်ထားရတဲ့စစ်ကား2စီးကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဒရုန်းနဲ့ထပ်မံဗုံးကျဲတိုက်ခိုက်ခဲ့တဲ့အပြင်
မာလဲတော့ပြူစောတိရွာကိုပါ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ unicorn တောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောထားပါတယ်။မတ်လ26ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်မှုကြောင့်ကားပြက်ပြီးလမ်းဘေးရပ်ထားတဲ့စစ်ကားနှစ်စီးကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကနေ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီမှာစစ်ကားနှစ်စီးဟာပြည်သူတွေကားကိုတားပြီးတော့သူတို့ကားကိုပြင်နေတဲ့အချိန်ဘုံကျဲချရမှာစစ်ကောင်စီတပ်သားတွေကထွက်ပြေးလိုက်ဘုံချလိုက်တဲ့ဒီလိုလေရှိနေတော့ဘုံကို၃လုံးပဲကျဲချနိုင်ခဲ့တယ်လို့ unicorn ပျောက်ကြားတက်ဖွဲ့ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်။ဒါပြင်မာလဲတော့ပြူစောတိရွာကိုလည်းဘုံသည်၅လုံးကျဲချခဲ့တယ်လို့တိုက်ခိုက်မှုတွေအတွင်းထိခိုက်မှုအခြေအနေအတိအကျကိုတော့မသိရသေးဘူးလို့ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကိုတော့ unicorn ပျောက်ကြားတက်ဖွဲ့ Five for Federal အဖွဲ့ Finnish SGG အဖွဲ့နဲ့စကိုင်းမြို့နယ်ပကပတွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ